ဟယ်လိုတကင်းကြီးအားလုံးပဲမင်္ဂလာပါခင်ဂိမ်းမင်းချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကခေရပါကျွန်တော်ဒီတစ်ခါပြောပြမှာ C2F4 မှာပါလာတဲ့ပထမဘက် V1 mission ကြောင်းပဲဖြစ်ပါတယ် V1 mission ကိုဘယ်လိုဖြေမလဲပေါ့โอเคကျွန်တော်တူတူသွားကြည့်လိုက်ရအောင် Let's go ပထမဦးဆုံးအနေနဲ့ကျွန်တော် RB ထဲကိုပြန်လိုက်မယ်နော်โอเค RB ထဲရောက်ရင်ကျွန်တော် mission ထဲကိုကျွန်တော်သွားလိုက်မယ်ဒီနေ့မှာ7နိုင်ခွဲမှာ V1 mission ထွက်တာရှိပါတယ်။ Okay mission နဲ့ကဘာလဲဆိုတော့ RB ဖွင့်ထားတဲ့တကယ်ချင်းတွေအတွက်အပေါ်မှာနှစ်ခုပေးထားရယ်နော်။ကျွန်တော်ပထမတစ်ခုကကျွန်တော်ပြောပြမယ်။ Win in classic map one time with military base level 3ဆိုတာဒါတော့ level 3ကြီးကဝစ်ပြီးတော့ chicken တပွဲစားခိုင်းတာဖြစ်ပါတယ်။ Okay နောက်တစ်ခုကကြာတော့ပါလဲဆိုတော့ we store 1000 hash in classic map ဒါတော့ we store လောက်အောင်ပါပေါ့။ရန်သူနဲ့ကိုယ်နဲ့တွေ့ခါကြရင်ကျွန်တော်ကကိုယ့်ကိုပြည့်တဲ့ခါကျရင်တော့ဝါးတဲ့ခါကျရင်ကိုယ်ကသွေးပြန်ဖြစ်မယ် we store အဲ့လို 1000 လင်းပြည့်ဝရင် mission က auto complete ဖြစ်မှာပါ okay နောက်တစ်ခုကဘာလဲဆိုတော့ we one only forever 100 minute ဆိုတာဒါဘာပြောလဲဆိုတော့ဒီ we one ပထမအပတ်အတွက်ပေါ့ minute တရာအချိန်ပေးရမှာဖြစ်ပါတယ်ကျွန်တော် game ထဲမှာသွားပြီးတော့သွားပြီး play ပေါ့သွားပြီးဆော့ပါ mission က auto complete ဖြစ်မှာပါ okay နောက်တစ်ခုကဘာလဲဆိုတော့ kill the enemy with SMG military base irregular in classic mode ဒါတော့ irregular အခန်းမှာ military base ဆိုရဲ့နေရာရှိပါတယ်အဲ့မှာ SMG နဲ့ရန်သူစစ်နေရာကိုတိုက်ခိုင်းတာဖြစ်ပါတယ် okay နောက်တစ်ခုကကြတော့ complete 7 matches with friend in classic mode ဒါတော့ game ထဲမှာရှိတဲ့ game friend နဲ့ပေါ့နော် invite land ခေါ်ပြီးတော့ခုနှစ်ပွဲဆော့ခိုင်းတာဖြစ်ပါတယ် okay နောက်တစ်ခုကကြတော့သူက in classic match forget the flag and in 60 matchesas a squad ဒါဘာပြောလဲဆိုတော့ဒီ၄ရောင် squad စောင့်နေတဲ့အချိန်မှာကျွန်တော်တို့က error ခေါ်တဲ့ flagon ကို6ခါတိုင်ကောက်ခိုင်းရဖြစ်ပါတယ်6ခါကောက်လိုက်တာနဲ့ mission က auto complete ဖြစ်မှာပါ okay နောက်တစ်ခုကကြတော့ don't fit the ball one time with spiderman in classic mode ဒါတော့ဒီ spiderman ခန်းကိုစောက်ခိုင်းတာဖြစ်ပါတယ် spiderman ခန်းမှာဒီကျွန်တော်တို့ဒီ ball တစ်ကောင်ပေါ့အဲ့မှာ power ဆိုတာရှိပါအဲ့ power ကနေပြီး ball တစ်ကောင်ကိုကျွန်တော်တို့တက်လိုက်တာနဲ့ mission က auto complete ဖြစ်မှာပါokay ကျွန်တော်ဆက်သွားမယ်နော် okay နောက်တစ်ခုကဘာလဲဆိုတော့ K20 enemy with M416 in classic mode ဒါတော့ M416 gun နဲ့အယောက်20သက်ခိုင်းရဖြစ်ပါတယ်ဒီ classic ပွဲမှာနောက်တစ်ခုက K5 enemy with pistol in enemy mode ဒါ enemy mode ဆိုတဲ့အတိုင်းပဲငငင်းတော့ဘာလဲကြိုက်တဲ့အခန်းမှာပေါ့ pistol နဲ့ enemy 5ကရန်သူ5កောင်ကိုတက်လိုက်ရဆိုတာနဲ့ mission က auto complete ဖြစ်မှာပါ okay နောက်တစ်ခုကဘာလဲဆိုတော့ shoot there we got tower 3 times in classic modeafra map ဒါကဘာပြောဆိုဝီကောတာဝါတွေကိုကျွန်တော်တို့ကအသုံးပြုရမှာဖြစ်ပါတယ်။နောက်ဝါတေဝါတဲ့တငယ်ချင်းတွေကိုကျွန်တော်တို့ကဝီကောတာဝါနေပြီးသုံးခါပြန်ခေါ်ရမှာပေါ့။ဒီ afra map mode ကဒီမှာเนาะအခန်းတစ်ဒီခန်းတစ်မှာသွားဆောင်ရမှာဖြစ်ပါတယ်။ဒီခန်းထဲကနေပြီးတော့ဝီကောတာဝါကိုသုံးခါအသုံးပြုဖြစ်သုံးခါအသုံးပြုရမှာပေါ့။ Okay နောက်ပြန်သွားမယ်နော်။အခုကဘာလဲဆိုတော့ 100 enemy with AU ကျင် region mode ဒါတော့ arena mode မှာ AUG နဲ့အယောက်တရာတီးတီးကိုတက်ခိုင်းတာဖြစ်ပါတယ်ကြိုက်တဲ့ခန်းမှာဆော့လို့ရပါတယ်ဝီနာဆိုရင်သူကပြီးရောနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်ပြမယ်နော် packet 14 in movement ဒါတော့ဘယ်လိုပြောမလဲဆိုရင်ဒီပို့တစ်ခုတင်ခိုင်းတာပေါ့ပို့တစ်ခုဘယ်ကနေတင်ရလဲဆိုတော့ကျွန်တော်ပြမယ်နော်ဒါပြန်ပိတ်လိုက်မယ် okay ဒီ inv ရောင်းရင်ကျွန်တော်ညာဘက်ချမ်းကိုဆွဲလိုက်မယ်ညာဘက်ချမ်းဆွဲပြီးရခါကျရင်ဒီမှာ movement ဆိုတာရှိတယ်အဲ movement ကိုကျွန်တော်နှိပ်လိုက်မယ်movement ကိုနှိပ်ပြီးရင်ဒီအောက်မှာပို့ဆိုတာရှိပါအဝါရောင်လေးနဲ့ရေးထားတယ်။နော်ကျွန်တော်စပိုင်းလေးနဲ့ဖော်ပြထားတယ်။ okay ဒီပို့ကိုနှိပ်လိုက်ပြီးဆိုတာနဲ့ဒီမှာငင်းချင်းလို့စသဖြင့်ပေါ့ရေးလို့ရပါတယ်။ဒီမှာ high လို့ပါလို့ပေါ့ high ပေါ့ကျွန်တော်တော့ပို့တင်ယူရပါဘူးထပ်မတင်တော့ပါဘူးကျွန်တော်ပြန်ပိတ်လိုက်မယ်။ okay machine တွေရောလွယ်ပါတယ်ငင်းချင်းနေနေ့စဉ်ပုံမှန် game တွေဆော့သွားပါ။ဆော့သွားရတယ်မြန် machine တွေ auto ပြီးသွားမှာပါ။ okayတကယ်ချင်းနေအားလုံးနားလေသဘောပေါက်လိုက်မယ်လို့မျှော်လင့်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်တကယ်ချင်းအားလုံးဖိုင်ပါ